အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ခြေပရိသတ်ကြီးများအတွက်ညီအစ်ကိုညီမပြည့်ရဲ့လီစာဆိုပြီးပရိသတ်တွေကြားမှာဂုဏ်စရာကောင်းလာပြီးနမေကြီးနေတယ်တရုတ်ဆောင်ဖြူဖြူထွေးရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဖြူဖြူထွေးဆိုတာနဲ့တချင်ကအသက်ငယ်ငယ်လေးနဲ့အောင်မြင်မှုတွေများစွာရရှိထားတဲ့သူတစ်ယောက်ပဲဖြစ်ပါတယ်။သူမဟာအသက်ငယ်သလောက်ဘာသာရေးနဲ့ကန့်ရှန့်သူတစ်ယောက်ပေါ့ခင်ဗျာ။အလိုတန်းလေးတွေလည်းများစွာလုပ်ပြီးလူပညာကျေးလေးတွေကထူးထမ်းခဲ့တာပေါ့ခင်ဗျာ။နိုင်ငံရေးချင်းတွေဖြစ်ပြီးနောက်ပရိသတ်တွေနဲ့ဝေးပွာနေတာကြားခဲ့ပါပြီ။လူမှုကွန်ရက်မှာလည်းပျောက်ကွယ်နေခဲ့ပါတယ်။အရင်ကကြောင်ညာတွေများစွာရှက်ကူးခဲ့ပေမဲ့အခုဆိုရင်တော့ငြိမ်နေတာပေါ့ခင်ဗျာ။တစားနဲ့တစားတော့လူမှုကွန်ရက်မှာပုံလေးတွေပြန်တင်လာခဲ့ပါတယ်။ခုဆိုရင်သူမရဲ့ဗီဒီယိုတစ်ခုကြောင့်ပရိသတ်တွေကြားပြောခံနေရတာပါခင်ဗျာ။ပွဲလေးတစ်ခုမှာလူတွေအများကြီးရှေ့ကကပြခဲ့တာပဲဖြစ်ပါတယ်။ဘလူတောင်စင်ပေါ်ကပြခဲ့လေဆိုတာကတော့ပရိသတ်ကြီးရဲ့ဗီဒီယိုလေးကိုကြည့်ပြီးအားပေးသွားကြပါဦးခင်ဗျာ။Yeah.